ဒီတော့ iPhone မှာက billion screen recorder ပါပြီးသားဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒါလေးကို forward ပဲလိုပါတယ်အဲ့တော့သူ့ကို forward တော့ကိုကျွန်တော်ဘယ်သွားရမလဲပထမဆုံးကျွန်တော် setting ကိုသွားရပါမယ် setting ကနေပြီးတော့ကျွန်တော်ဒီ general အောက်မှာ control center သွားလိုက်ပါမယ် control center သွားလိုက်ပြီးရင်ကျွန်တော်ဒီ access within app ဆိုတဲ့ဟာလေးကိုကျွန်တော်ဖွင့်ရပါမယ်ဖွင့်ပြီးရင်ကျွန်တော်ဒီမှာ custom mic control ဆိုပြီးအောက်မှာရှိတယ်အဲ့ရတူနှိပ်လိုက်ပါနှိပ်လိုက်ရင်အပေါ်ဘာသာမှာကျွန်တော်ကအကွက်၅ကွက်ပဲရှိတယ်အဲ့တော့ကျွန်တော်ဒီ home app မှာဘာမှမတွေ့ရဘူးဆိုတော့ကျွန်တော်ဒီ home app က mode control ဆိုတာလေးကိုသွားလိုက်ပါသွားလိုက်ရင်အဲ့ဒီမှာဒီ QR code reader အောက်မှာ screen recording ဆိုတာတွေ့ပါလိမ့်မယ်အဲ့ screen recording ရဲ့ဒီ plus အမှတ်သားလေးကိုနှိပ်ပေးလိုက်ပါနှိပ်ပေးလိုက်ရင်သူကအပေါ်ဘက်ဒီ include ဆိုတဲ့အကွက်ထဲကိုရောက်သွားပါပြီ။အဲရောက်သွားပြီဆိုလို့ရှင်းတာကျွန်တော်တို့ဒီပေါ့နကို screen ကိုသွားလိုက်အောင်။သွားပြီးရင်ဒီမှာကျွန်တော်ဒီ excessive shortcut အဲ့ဒါလေးကျွန်တော်ဝင်လိုက်ပါ။ဝင်လိုက်ရင်ဒီမှာကျွန်တော်အိမ်ပုံစံရဲ့ဘေးမှာကျွန်တော်အလုံးလေးတွေ့ပါတယ်။အဲအလုံးလေးကိုနှိပ်လိုက်ပါ။အော်နှိပ်လိုက်ရင်ဒီကောင်ဒီမှာ screen recording ဆိုတဲ့ဟာလေးပေါ်ပါပြီ။ပေါ်ရင်အောက်မှာသူက microphone ကို on off ဆိုတာရှိတယ်။ကျွန်တော်ကတကယ်လို့ဘေးကဒီစကားပြောတာမထည့်ကျင်ဘူးဆိုလို့ရှင်တော့ဒီ microphone ကို off လုပ်ထားယူမယ်။မဟုတ်ဘူးကျွန်တော်ပြောရင်အတားမှသွင်းနေတယ်ဆိုတော့ဒီဟာလေးကို on လုပ်ထားပေးလိုက်ပါ။ပြီးလို့ရှင်ကျွန်တော်ဒီမှာ start recording ဆိုပြီးတော့နှိပ်လိုက်ပါ။ဆိုလို့ရှင်သူက3:01အဲ့လို counting လုပ်ပြီးတော့ဒီမှာစပြီးတော့ဒါ record လုပ်နေတာဘယ်နှမိနစ်ဘယ်နှစက္ကန့်ဆိုတော့သူပြနေပါပြီနော်။ဆိုတော့အဲ့ဒီဟာဟုတ်မဟုတ်ကျွန်တော်ကြည့်လိုက်အောင်။အော်ကျွန်တော်ဒါဟာလားဒီ page လေးကျွန်တော်ဒါကြည့်ပါတယ်ပေါ့နော်။ဒါကြည့်ပါတယ်ဒါတော့ကြည့်သွားတဲ့ဟာလေးဟုတ်လား။အဲဟုတ်မဟုတ်။အဲကျွန်တော်ဒါကိုရက်ချင်ဟုတ်အပေါ်မှာအနီတော့အလုံးလေးပြရတယ် recording လုပ်တဲ့ဟာလေးပြရအနှိပ်လိုက်ရင်ကဲ screen recording ရမလားမရဘူးလားပေါ်ပြီ။ဆိုရင်မှာ stop ပြလိုက်ပါ။အဲဒါဆိုလို့ရှင်သူက auto ပဲကျွန်တော်ဒီရိုက်ပြီးသား screen recording ကိုသူက photoicon name သူသွားတိမ်းတယ်ဖိုတိုဂယ်လရီထဲမှာသွားတိမ်းတာပေါ့လေနော်အဲဒီမှာကျွန်တော်ရိုက်ထားတဲ့ပြန်ကြည့်ခြင်းရင်ကျွန်တော်ကဒီမှာဖိုတိုဂယ်လရီကိုသွားလိုက်ပါသွားလိုက်ရင်ကဲဒီမှာကျွန်တော်ပေါ်ပါပြီကဲကျွန်တော်ဖွင့်ကြည့်လိုက်ပြီနော်ခုနရိုက်ထားတဲ့ဟာလေကျွန်တော်ဖွင့်ကြည့်လိုက်ပြီအဲကျွန်တော်ဟုတ်မဟုတ်ကြည့်အောင်ဟာကျွန်တော်ခုနမင်းသားရိုက်ွားတဲ့ဟာလေပါတကယ်ကိုအာ 4K quality နဲ့တကယ်ကိုကြည်ကြည်လင်လင်လေးပေါ့နေเนาะကျွန်တော် screen record လုပ်ထားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒါကြောင့်မို့သူ့အတွက်ကိုဆိုရင်ကျွန်တော် screen recorder တတ်ရိုက်ပြီးတော့တွင်းစရာမလိုပါဘူးเนาะကျွန်တော် billion ပါပြီးသားမို့ဒါလေးပေါ်ပြီးသုံးမယ်ပြင် iPhone သမားတွေအတွက်ကအမှန်တန်အဆင်ပြေပါတယ်